MB နဲ့ဖပုံမျိုးကိုကရင်အမျိုးသားအစည်းအရုံး KNU ကထိန်းချုပ်လိုက်ပြီလို့စစ်ရေးအရေးမြစ်တွေကပြောပါတယ်။ဖပုံမျိုးပေါ်ကစစ်ကောင်စီတပ်ရင်တပ်စခန်းတွေကိုမက်စလ19ရက်နေ့ကစပြီးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကဝိုင်းရံပိတ်ဆို့ခဲ့ပါတယ်။အဒီလိုဝိုင်းရံပိတ်ဆို့ခံရတဲ့စစ်ကောင်စီတပ်သားတွေဟာဖပုံမျိုးပေါ်ကနေဆုတ်ခွာသွားပြီးဖပုံမျိုးကိုတော်လှန်ရေးတပ်တွေကဝင်ရောက်ထိန်းချုပ်လိုက်တာလို့စစ်ရေးတဲ့အရင်မြစ်ကဆိုပါတယ်။စစ်ကောင်စီတပ်ဖွဲ့တွေဟာဖပုံမျိုးနဲ့၃မိုင်လောက်ဝေးတဲ့သူတို့ရဲ့ဗျူဟာကုန်းစခန်းတွေစီကိုဆုတ်ခွာသွားတာဖြစ်တယ်လို့ဆိုပါတယ်။အခုရက်ပိုင်းတွေမှာစစ်ကောင်စီတပ်ဟာဖပုံမျိုးပေါ်ရက်ွက်တွေကိုလေရင်နဲ့ဒရုန်းတွေအပါအဝင်ဗျူဟာကုန်းတွေကနေလည်းလနဲ့ကြီးတွေနဲ့ပြစ်ခတ်ခဲ့တဲ့အတွက်နေအိမ်အများပြားထိခိုက်ပျက်စီးခဲ့တယ်လို့ KNU မူတော်ခရိုင်ကထုတ်ပြန်ထားပါတယ်။